ပြိသမေအားလုံးမင်္ဂလာပါဗျာကလေးသစ်ဆောင်ဘွားကနေလူပညာလောကကိုရောက်ရှိလာပြီးပြိသက်တွေချစ်ကိုရရှိခဲ့တဲ့အကယ်ဒမီညွန့်ညွန့်ဟာဒီနေ့ဇန်နဝါရီလ19ရက်မှာအသက်23နှစ်ပြည့်ခဲ့ပါပြီမနေ့ရှင်ညွန့်ရဲ့မြမဆံမီရဲလှနေတဲ့ပုံလေးတွေကိုအခုလိုဖော်ပြပေးလိုက်ပါရနော်ပြိသက်ကြီးကလည်းညွန့်အတွက်စူတောင်းစကားလေးတွေပြောပေးခဲ့ကြပါဦးပဲပဲရင်းရုံးကြီးမွေးနေ့မှာစလို့နှစ်ပေါင်းများစွာစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးလူပညာလုပ်ငန်းများကိုလည်းရခင်တဲ့ပုံမူလောက်ကန်နိုင်ပါစေလို့စနေမီဒီယာကနေစုမုံကောင်းတောင်းပေးလိုက်ရပါတယ်ဗျာအားလုံးကိုကျေးဇူးများကြီးတင်ပါတယ်ဗျာ